ြူတိုင်းပါတီဦးဆောင်တဲ့ထိုင်းညမောင်အစိုးရဖွဲ့ကဒီဇယ်ဈေးနှုန်းများကိုချက်ချင်းလျှော့ချပေးတော့မှာဖြစ်ပြီးဓာတ်ဆီဈေးနှုန်းများကိုလည်းတတ်မှတ်နှုတ်ထားလိုက်လျှော့ချပေးတော့မှာဖြစ်ကြောင်းဖြူတိုင်းပါတီဘက်ကပြောကြားခဲ့ရတဲ့ပတ်တပင်းဘန်ကောက်ပို့စ်တွင်ရေးသားဖော်ပြထားပါတယ်အဲ့ဒီတော့လျှက်ဆက်ရတာစင်းနှင်းခါကိုလည်းဘတ်တန်ဆယ်အထိလျှော့ချပေးတော့မယ်လို့အတည်ပြုပေးခဲ့ပါတယ်ဒီဇယ်ပေါ်ရင်မျိုးခွန်လျှော့ချမှုကကံမလီလုပ်ငန်းဖွဲ့အစည်းအလုံးတို့ဒီဇယ်ဈေးနှုန်းများကိုလျှော့ချရမှာမှန်ကန်တဲ့နည်းလမ်းတစ်ခုဖြစ်ပြီးဓာတ်ဆီဈေးနှုန်းများကိုတော့အသုံးပြုလို့များအလိုက်အုပ်စုများခွဲပြီးလျှော့ချပေးတော့မယ်လို့ဖြူတိုင်းပါတီကသူ့ရဲ့ Facebook Page မှာစာတင်ပါတော့၃ရက်နေ့ကရေးသားဖော်ပြထားပါတယ်နောက်ပိုင်းမှာပါတီအနေနဲ့ဒီဇယ်ဈေးနှုန်းများကိုအမြဲတမ်းလျှော့ချသွားရန်နည်းလမ်းများကိုရှာဖွေသွားမယ်လို့လည်းဖြူတိုင်းပါတီကပြောပါတယ်စတေမာလာ၃ရက်နေ့ကထိုင်းနိုင်ငံတဝန်းလုံးရှိ73စီဆိုင်အများစုမှာဒီဇယ်ဈေးနှုန်းများကတလီယာကို 31.64 ဘတ်ရှိခဲ့ပါတယ်။လျှက်စစ်တအားထုတ်လုပ်မှုတော့ကုန်ကြမ်းစင်များမြင့်တက်နေတဲ့ကာလတွင်လျှက်စစ်တအားအခများကိုရှော့ချရန်အစိုးရအနေနဲ့ထိုင်းလျှက်စစ်တအားထုတ်လုပ်ရေးအာဏာပိုင်အဖွဲ့ရဲ့ဒဏ်အားခထောက်ပံ့မှုတော့ကျွင်းပြင်ပြန်လည်ပေးဆက်မှုကိုတက်တန်းတိုးချဲ့သွားမှာဖြစ်ပါတယ်။ထိုင်းမှာယခုလမှစပြီးဒီဇင်ဘာလအထိလက်စစ်တအားခများကိုတယူနစ်ကို 4.45 ဘတ်အဖြစ်တက်မှတ်ပေးခဲ့တာဖြစ်ပါတယ်။အစိုးရအဖွဲ့ကပထမဆုံးအချိန်ပြုလုပ်မဲ့စေဝယ်တွင်စွိုင်းနဲ့ရေနံဈေးနှုန်းများကိုလျှော့ချဖြတ်တော်ရန်ဆွေးနွေးသွားမယ်လို့ဖြူတိုင်းကပြောပါတယ်။ထိုင်းအစိုးရအဖွဲ့ဝန်ကြီးအထက်များကစနေဘာလ9ရက်နေ့မှာကျန်းသစ်စာချိန်ဆိုမှာဖြစ်ပါတယ်။အဲ့ဒီချိန်တော်တွင်ဖြူတိုင်းပါတီရဲ့တယူပို့ဆောင်ဝန်ကြီးတူရီယာချန်ကရွန်ရန်ကက်ကလျှက်စစ်ရတာစီးနှင်းခါကိုဘတ်20တက်မှတ်ခြင်းကအဓိကအချက်ဖြစ်ပြီးပါရီယက်မူဝါဒနဲ့အကောင့်နဲ့ဖော်ရေးတော်တော်ဗလာယဝန်ကြီးဌာနမိရထားဝန်ကြီးဌာနတို့လိုမျိုးအဖွဲ့အစည်းများနဲ့ဆွေးနွေးသွားမယ်လို့ပြောကြားခဲ့ပါတယ်။ဒါပေမဲ့မူဝါဒများကိုအကောင့်နဲ့ဖော်ရေးတော်အချိန်တက်မှတ်ချက်နဲ့ရန်ပုံဝင်များရရှိရေးအတွက်ကိုလည်းဆွေးနွေးညှိနှိုင်းပြီးအပြေရှားသွားမယ်လို့တူရီယာကပြောကြားခဲ့ပါတယ်။